မျိုးသမီးတူဟာမိမိမှာကူးတောက်လို့မရနိုင်တော့တဲ့နောက်ဆုံးဆင့်ကင်ဆာရောဂါဝေဒနာခံစားနေရကြောင်းသိလိုက်ရတဲ့အခါကဘာပြတ်မတက်ခံစားခဲ့ရပါတယ်။ဒါပေမဲ့သူမဟာအားငယ်မနေပဲတူးရဲသောသားဖြစ်သူရဲ့အနာဂတ်အတွက်ဒီအမှန်တရားကိုလှိုးဝက်ချက်အဖြစ်နဲ့ပဲရင်ပတ်ထဲမှာမျိုးတိုက်ထားဖို့ဆုံးဖြတ်ခဲ့ပါတယ်။သူမရဲ့သားဟာလူငယ်ပြီးအပျော်ပါမှတ်ပြီးမိခင်ဖြစ်သူကိုလက်ချောင်းပြတ်သွားသလိုမျိုးထိတ်လန့်စရာနှုတ်ပြောင်မှုတွေနဲ့အမြဲဆနှောက်တတ်ပါတယ်။မိခင်ဖြစ်သူကတော့သားဖြစ်သူရဲ့နှုတ်ပြောင်မှုတွေကိုအပြုံးမပြတ်လက်ခံရင်ငါမရှိတဲ့တနေ့သားကဘလို့ရက်တီမလဲဆိုတဲ့စိုးရင်စိတ်နဲ့သားဖြစ်သူကိုကိုချီထောက်ပေါ်ကိုရက်တီနိုင်အောင်အားကိုးတက်အောင်နီးလက်မျိုးစုံနဲ့စနစ်တကျတင် जा ပေးခဲ့ပါတယ်။မိခင်ဟာသူမမှာအချိန်သိမ့်မကြံတော့တာကိုသိတဲ့အတွက်သားဖြစ်သူနဲ့အချိန်ပိုကုံဆုံးချင်းပေမဲ့သားဖြစ်သူကတော့မိခင်ရဲ့စေတနာကိုနားမလည်ပဲညင်းငွဲ့တယ်လို့ညင်းဆန်ခဲ့ပါတယ်။လူသားတွေနားမလည်တဲ့ဒီဝေဒနာကိုအိမ်နီးချင်းရဲ့ခွေးကလေးကတော့အလိုလိုသိနေခဲ့ပါတယ်။ထိုခွေးကလေးဟာသူမသွားလေရနောက်ကိုတကောက်ကောက်လိုက်ရင်ညီသက်စွာအဖော်ပြပေးနေခဲ့တာကဇလန်းရဲ့စိတ်မကောင်းစရာအလဲအပြောင်းလေးတစ်ခုပါပဲ။တခါမှာတော့သူမဟာအလွန်အမင်းဝေဒနာခံစားရတာကြောင့်မောင်ဖြစ်သူကိုအမှန်တိုင်းပြောပြခဲ့ပါတယ်။ဒါပေမဲ့မောင်ဖြစ်သူရဲ့မျက်ရည်တွေကိုမြင်လိုက်ရတဲ့အခါမှာတော့စိတ်မကောင်းဖြစ်မှာဆိုတာကြောင့်အမကတားလို့သလိုနောက်ပြောင်တာပါဆိုပြီးရေမောကပြန်လဲဖုံးကွယ်ခဲ့ပြန်ပါတယ်။သူမရဲ့ဒုက္ခတွေကိုဘသူမှဝေမျှမပေးဘဲတယောင်ထဲရင်ဆိုင်သွားခဲ့တာပါ။သူမကွယ်လွန်သွားပြီးနောက်မှာတားဖြစ်သူဟာအမှန်တရားကိုသိရှိခဲ့ရပါတယ်။ကိုရောင်တစ်ခုအတင်းမှာမိခင်ဖြစ်သူဟာသားဖြစ်သူအတွက်နှစ်ပါးလေမွေးနေ့တိုင်းမှာဖွင့်ဖတ်ဖို့လက်ဆောင်တွေနဲ့အတူကားတစ်စီးကိုပါအစင်းသင့်ပြင်ဆင်ပေးသွားခဲ့တာပါမိခင်တူဟာသူမမရှိတော့တဲ့နောက်ပိုင်းမှာတော့သားဖြစ်သူရဲ့ဘဝတစ်ချောင်းလုံးအတွက်မြေတာလက်ဆောင်တွေကိုကြိုတင်စီမံပေးသွားခြင်းဖြစ်ပါတယ်မိခင်တူရဲ့မြေတာဟာအမြဲတမ်းစူးညံ့မနေတတ်ပါဘူးတခါတရံမှာအင်မတန်တိတ်ဆိတ်ပေမဲ့သမှုတရားထက်နှက်ဆိုင်လာပါတယ်မိမိရဲ့ဝေဒနာထက်သားသမီးရဲ့ရှေ့ရေးကိုပိုမိုအလေးထားတတ်တဲ့မိခင်ဆိုတဲ့ဂုဏ်ပုတ်ခါလောကမှာနိုင်မဲ့ပါပဲတင့်မှာအခုလိုချစ်ခင်ကျင်နာတတ်တဲ့မိခင်တူရှိနေသေးတယ်ဆိုရင်တင့်ကိုဘလောက်ချစ်ခင်ကြောင်းမှတ်ချက်တစ်ခုခုချမ်းထားပေးခဲ့ပါ